တွေရဲ့မျက်နှာကိုအိုမဲတော့တဲ့လောက်ရက်တွေဘယ်တော့မှလုံးမမဟုတ်ဘူးဆိုတဲ့တရုတ်ဆောင်ဇွဲနိုင်ဝင်တဲ့ဖိုးကျော်ပရိသတ်ကြီးအလုံးမဲမင်္ဂလာပါရှင်။ဘာမစ်နောင်းကနေပြန်လဲကြိုးစို့လိုက်ပါတယ်။အကောင်လုံးကရေပေးတဲ့ပြည်သူတွေကိုတတ်နိုင်တဲ့နီလန်းနဲ့ကူညီနေကြတဲ့အချိန်မှာတရုတ်ဆောင်ဇွဲနိုင်ဝင်ကလည်းမင်းသားကြီးတွေရဲ့အင်ဂျီကိုလေလံတရောင်ချခဲ့ပြီးတော့ကူညီဖို့အတွက်လှုံ့ဆော်ခဲ့တာဖြစ်ပါတယ်။ဒီလိုမျိုးလေးလံတင်ခဲ့တဲ့အချိန်မှာနိုင်ငံကျော်အဆိုတော်လွှမ်းပိုင်က32သိန်းနဲ့လေးလံအောင်သွားခဲ့ပြီးတော့ဇွဲနိုင်ဝင်လည်းအယံကိုပျော်ရွှင်နေခဲ့ပါတယ်။မင်းသားကြီးတွေးဆိုတာကတော်ယုံတန်ယုံမင်းသားတယောက်မဟုတ်ဘဲတနိုင်ငံလုံးကဝိုင်းဝန်းချစ်ခင်ရတဲ့နာမည်ကျော်မင်းသားကြီးဖြစ်တာကြောင့်အင်ဂျီလေးတစ်ထည်ကိုလေးလံတင်တာကိုပဲအားမရဘဲနဲ့နောက်ထပ်အင်ဂျီတွေကိုလည်းလေးလံတင်အောင်ချပေးဖို့အလုံးကတိုက်တွန်းနေခဲ့ကြပါတယ်။ဒါကြောင့်လည်းတရုတ်ဆောင်ဇွဲနိုင်ဝင်းကတွေးရဲ့အင်ဂျီတွေကိုအကုန်ထုတ်ပြီးတော့လေးလံတင်ရောက်ကြမယ်ဆိုပြီးပြောဆိုနေခဲ့တာပါ။ဒါကြောင့်မင်းသားကြီးတွေနဲ့အတူဇက်ကားတွေများစွာမှာတရုတ်ဆောင်ခဲ့ပြီးတော့အရန်ကိုရင်းနှီးလာတဲ့တရုတ်ဆောင်ဖိုးကျော်ကအင်တာဗျူးတစ်ခုနဲ့အတူအားလုံးရဲ့ရှေ့ကိုရောက်ရှိလာခဲ့ပါတယ်။တွေးကိုပန်းပြပြီးတော့အခုလိုမျိုးနာမည်ကြီးကျယ်တဲ့လုပ်ရပ်တွေလုပ်ဖို့လုံးဝမသင့်တော်ကြောင်းတည့်ပြောခဲ့တာပါ။သူစီမှာလည်းမင်းသားကြီးတွေပေးခဲ့တဲ့မီးကျစ်လေးတစ်လုံးရှိပေမယ့်ဒါကအမတ်တရားပစ္စည်းအနေနဲ့တန်ဖိုးထားရမှာဖြစ်ပြီးတော့လေးလံတရားချဖို့မဟုတ်ဘူးဆိုပြီးပြောနေခဲ့တာပါဒီလိုမျိုးတရုတ်ဆောင်ဖိုးကျော်ရဲ့ပြောဆိုချက်တွေကဒွေးရဲ့အင်ဂျင်တွေကိုလေးလံတရားချနေတဲ့တရုတ်ဆောင်ဇွဲနိုင်ဝင်ကိုပေါ်တင်ကြီးဖဲ့တယ်လို့ဖြစ်နေတယ်ဆိုပြီးအားလုံးကလည်းထင်မြင်သွားခဲ့ကြပါတယ်ကွယ်လွန်သွားခဲ့တာအတော်လေးကြာခဲ့ပြီဖြစ်တဲ့မင်းသားကြီးတွေးကိုဂျားရဲကနေထားပြီးတော့နှစ်ယောက်သားအပြန်အလှန်ဟိုဝုံဒီဝုံဖြစ်နေခဲ့တာကြောင့်ပရိသတ်တွေကလည်းမကျေနပ်ဘဲနဲ့ဝေဖန်နေခဲ့ကြပါတယ်။ဒါကြောင့်အခုလက်ရှိအချိန်မှာတော့တရုတ်ဆောင်ဖိုးကျော်နဲ့ဇွဲနိုင်ဝင်တို့နှစ်ယောက်လုံးကအင်တာဗျူးတစ်ခုကိုအတူတူပြန်လည်ဖြေဆိုကြပါတယ်။အဲဒီလိုနဲ့သူတို့နှစ်ယောက်ကတယောက်ကိုတယောက်ဖဲ့တာမျိုးတွေလုံးဝမပြုတ်လုခဲ့ပါဘူးဆိုပြီးဖြေရှင်းလာခဲ့ကြပါတယ်။သူတို့အနေနဲ့ကွယ်လွန်သူမင်းသားကြီးတွေကိုမျက်နှာပြက်စေမဲ့အရာတွေကိုလုံးဝပြုတ်လုံးမှမဟုတ်ဘူးဆိုပြီးတော့လေကတိပေးလာခဲ့ပါသေးတယ်။တကယ်ဆိုရင်သူတို့နှစ်ယောက်လုံးကမင်းသားကြီးတွေရဲ့လက်ထွက်တွေပဲဖြစ်ပါတယ်။အယံကိုလေးစားခဲ့ရသူတွေပါ။ဒါကြောင့်မင်းသားကြီးတွေရဲ့အကုန်သိခါတွေကိုအများတကာထပ်ပို့ပြီးတော့တန်ဖိုးထားလေးစားကြသူတွေဖြစ်ပါတယ်။အခုလိုမျိုးတရုတ်ဆောင်ဇွဲနိုင်ဝင်းကမင်းသားကြီးတွေရဲ့အင်ဂျီကိုလေးလံတင်ရောင်းချတာကိုလည်းတရုတ်ဆောင်ဖိုးကျော်ကခနဲ့တယ်လို့ပြောတာမျိုးမဟုတ်ဘဲတခြားသောတွေးကိုအသုံးချပြီးတော့နာမည်ကြီးကျယ်တဲ့သူတွေကိုပြောတာဖြစ်ကြောင်းဖြေရှင်းခဲ့ပါတယ်။ဒါကိုပရိသတ်တွေကတိုက်ဆိုင်စွာနဲ့အထင်လွဲသွားခဲ့ကြတဲ့အတွက်နှစ်ယောက်သားလည်းမဖြေရှင်းလို့မဖြစ်တော့ဘူးဆိုပြီးအခုလိုမျိုးဖြေရှင်းလာခဲ့တာပါလို့အင်တာဗျူးတစ်ခုနဲ့အတူပြောကြားလာခဲ့ပါတယ်။တချို့ပရိသတ်တွေကတော့အထင်လွဲပြီးပြောကြတာဖြစ်ပေမယ့်တချို့တွေကတော့လူတွေကိုစိတ်ဝမ်းကွဲအောင်တမင်တကာသွေးထိုးပြီးတော့ပြောဆိုနေခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီစကားတွေကိုမယုံကြည်ကြဖို့လေပြောလာခဲ့ပါတယ်။သူတို့နှစ်ယောက်ကဘာရန်ညိုးရန်စားမှလည်းမရှိသလိုတွေးရဲ့ဂုံတိတ်ခါကိုကြဆင်းအောင်ပြုတ်လုံးမဲ့သူတွေလုံးဝမဟုတ်ကြပါဘူး။ကွယ်လွန်သူမင်းသားကြီးတွေးအပေါ်မှာအယံကိုလေးစားကြသူတွေဖြစ်တာကြောင့်တွေးရဲ့ဂုံတိတ်ခါကိုထိခိုက်စေမဲ့မျက်နှာကိုအိုးမဲတော့တယ်လို့ဖြစ်စေမဲ့လုံရက်တွေကိုဘယ်တော့မှလုံးမမဟုတ်ဘူးဆိုပြီးတော့ပြန်လည်ဖြည့်ရှင်းလာခဲ့တဲ့အပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။